main ကလေးဆိုတော့ main ကလေးဆိုတော့ရသူကအရင်ဒီရပိုင်းမှာအရင်ခစ်စားလာအရန်ခက်စားအရန်ကိုခက်စားတာ ခစ်စားတာအသက်30ကျော်ရလား အမားတို့နဲ့မတိမ်မရင်းမထက်ကြီးတယ်30ကျော်တယ်30ကျော်တယ်ရင်းတော့ပါလေတော့ rapper အဆိုတော်လား pop ပေါ့ အမလူက rapper လား rapper လည်းဟုတ်တယ်ပေါ့လည်းဟုတ်တယ်ဒီရပိုင်းမှာတချင်းနေအများကြီးတချင်းနေထုတ်ထားတာ ထုတ်တယ်ဒီရပိုင်းမဟုတ်ပဲမယ်ဒီနှစ်ထဲပေါ့ ဒီနေ့ထဲအရန်ကိုနာမည်ကြီးရနော် ဒီနောက်ပိုင်းမှာအရန်နာမည်ကြီးရဟိုမလူက Doja Cat လား ဟုတ်ဘူး Olivia တော့မဖြစ်နိုင်ပါဘူး Olivia တော့မဖြစ်နိုင်ဒါပေမဲ့ဒီရပိုင်းမှာတချင်းမှမထွက်ထားဘူးနော် သူတချင်းမထွက်တာကြာ အေးကြာပြီရမလို့လဲဆလီနာလားဆလီနာလည်းဒီနှစ်ထဲမှာထွက်တာဆလီနာလားဆလီနာလည်းမဟုတ်ဘူးအမလူက rapper ရော pop ကောဆိုတော့ African လားဟုတ်တယ် African ညီမလေးလူကရောလူဟာလား African လားဟာလားဟာလေလူဖြူလားလူမဲလားပဲပြောလိုက်တော့မယ် second white လား black လား American နော်အမလူက Lizzo လား ဟုတ်မင်းကလေးကြိုက်တာများလားယောက်ျားလေးကြိုက်တာများလား main ကလေးတွေကြိုက်တာများတယ် Selena နဲ့ collab လုပ်ဘူးလား မလုပ်ဘူးဆယ်နေတာ TikTok မှာ trend တွေရှိရဲကွာသူ့သချင်းနေနဲ့ ပါလီ lava ဆိုတဲ့တယောက်လား Amina I can see it ဒီချင်းမဟုတ်လားဒီမဟုတ်ဘူးလားပါလီ ဒိုချီလားမဟုတ် တော့ပေါ်အဆိုးတော့နော်ဒီရပိုင်းမှာလေ Charlie ACS လား ဟုတ်ဘူးအမအသက်လည်းမမေးဘူးဒီနှစ်ထဲသချင်းနာမည်ကြီးရထွက်လာ ထွက်တယ်တချင်းနာမည်ကြီးရတယ်ထွက်တယ် ဒီနှစ်ထဲမှာ ထွက်တယ် TikTok trend ဖြစ်တာ TikTok trend ထက်TikTok trend နဲ့ तू ကလေတချင်းဒီတိုင်းကဘီပုတ်တေးပါလို့ပါကိုကတော့ပို့ပြီးနာမည်ကြီးတယ် TikTok trend လေးရှိပါတယ်ဒါပေမဲ့ကျန်တဲ့တချင်းတွေထက်ဆိုင်ရင် तू ကအဲ့လောက် trend တော့မဖြစ်ဘူးညီမလေးဆိုတော့အသက်ကမထကြီးတာလားညီမလေးနဲ့ရွေတူလား ညီမလေးထက်တစ်နှစ်ကြီးမယ် Sabrina လား ဟုတ်တယ်ဘသူတော့ Caesar အဲ့တော့အဝေးပဲ train နဲ့လေဒါ collaborate လုပ်တာလေ Caesar လေသူ့ကိုကြိုက်တယ်သူအဲ့ country နဲ့အောင်လို့တော်တော်ကြိုက်တယ် ပြောတော့ ပြောတော့ငါနှစ်ပွဲနိုင်တယ် ပြောတော့ ငါညီမလေးတစ်နေ့ကြီးတယ်ဆိုတော့ငါထင်လိုက်တယ်ဒါ Sabrina ပဲရှိတော့တာပဲငါ Sabrina ပဲရှိတော့တာပဲချစ်စရာလေးသူကအခုလုံးတပီးလေး